မင်္ဂလာပါခင်ဗျာမင်္ဂလာပါဒီဝီသတင်းဌာနကနေ့စဉ်နေ့တိုင်းတင်ဆက်ပေးနေတဲ့သတင်းစာပေါ်ကဖက်စီယာများအစီအစဉ်ကတော့ကျူးပါတယ်ဒီကနေ့အစီအစဉ်ကတော့ဒီဇင်ဘာလ10ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေ channel တွေကစိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းအရာတွေကိုကျွန်တော်အောင်သူနဲ့ကိုထွန်းသိန်းတို့ကတင်ဆက်ပေးကြပါပါဟုတ်ကဲ့ပါကိုထွန်းသိန်းကြီးဒီကနေ့ထွက်လာတဲ့သတင်းစာတွေကလည်းယူတော့စိတ်ဝင်စားစရာကောင်းတဲ့ညနေဖုန်းအကြောင်းအရာတွေကိုပထမဆုံးအနေနဲ့ရွေးချယ်ပေးပါအောင်ဗျဒီနေ့သတင်းစာတွေ channel တွေကတော့တော်တော်များများထွက်ကြတယ်ပေါ့ဒီထဲမှာစိတ်ဝင်စားစရာအကောင်းဆုံးသတင်းတစ်ခုကိုအရင်ဆုံးပြောပြချင်ပါတယ်ဒါကတော့ Democracy Today ကညနေဖုန်းသတင်းပါဝန်ကြီးချုပ်များတကယ်အလုတ်လုံမလုတ်အကက်ဖြတ်အစီရင်ခံစာရေးမိအဖွဲ့အဖွဲ့ဖွဲ့စည်းရန်ပြင်ဆင်နေဟုဆိုဆိုပြီးတော့ဒါဒေါက်တာဇော်မြင့်မောင်ဓာတ်ပုံနဲ့တကွာဖော်ပြထားတာတွေ့ရပါတယ်စိတ်ဝင်စားတဲ့ကောင်းတဲ့အကြောင်းအရာပေါ့နော်နောက်မြန်မာပို့စ်ကတော့အခုတလောဟိုးလိကြော်ကြော်ဖြစ်နေတဲ့ငွေဆက်ကူအတူကိစ္စပါဒါကတော့စင်ကာပူမှာမြန်မာစစ်တပ်နေမိတယ်ဆိုတဲ့သတင်းမှာခေါင်းစဉ်ကတော့မြန်မာငွေဆက်ကူအတူများကင်ဆောင်မှုတန်လျာဖြင့်စင်ကာပူရဲတပ်ဖွဲ့ကငွေလက်ထဏာ18ခုကိုစစ်ဆေးရမှာတဲ့ကျတဲ့တောင်းတန်အတူများတင်စီရမီဆိုပြီးတော့မြန်မာပို့စ်မှာတင်ထားတဲ့သတင်းပါခင်ဗျဟုတ်ကဲ့ဗျနောက်တစ်ပုဒ်ကတော့ဒါလူခွင့်ရေးကော်မရှင်ကိုတိုင်ကြားတာနဲ့ပတ်သက်တဲ့သတင်းတစ်ခုပါစံတော်ချိန်နေ့စဉ်မှာပါပါတယ်လူခွင့်ရေးကော်မရှင်တို့တရားရေးနှင့်ရဲဝန်တန်းများဤဆောင်ရွက်ချက်များကိုမကျေနပ်၍တိုင်ကြားသည့်အမှုများပြားဆိုပြီးတော့ဒါဒီသတင်းတွေတွေ့ရပါလေကောင်တွေဟုတ်ကဲ့ပါဒါဒီကနေ့ထွက်လာတဲ့သတင်းစာတွေတော့ပေါ့စိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းအရာတွေအကြောင်းအရာတွေပါဖြစ်ပါတယ်ကျွန်တော်တို့ဝန်ကြီးချုပ်တွေကိုဒီပတ်သက်ပြီးတော့ရေးမဲ့ report ရေးမဲ့အဖွဲ့အဖွဲ့နောက်တစ်ခုစင်ကာပူမှာမြန်မာငွေကြက်တွေအတူတူခဏခဏပြီးပြီးတယ်ဆိုတော့ဟုတ်ကဲ့ပါဒါလေးအဲ့ဒီပြင်ကိုဟုတ်ကဲ့ကျွန်တော်နောက်ထပ်ဒေတာအပေါ်တစ်ပုဒ်ကိုကျွန်တော်ရွေးချယ်ပေးခြင်းတယ်ကိုထုံးသိရင်ဒါတော့ the boys daily သတင်းစာမှာဖော်ပြပေးထားတဲ့အဲ့ဒီအပေါ်ပေါ့နော်သူရဲ့ခေါင်းစဉ်ကစန့်ကျင်ဘက်များအကြာဒီနိုင်ဆွေနေအဖြစ်ရှာတင်တမ်းပြီတဲ့ဒါတော့အဲဒါကတော့ဗာပြောထားလဲဆိုတော့ဒီနော်နိုင်ငံရဲ့ဒီလူမှုအဖွဲ့အစည်းအတိုင်းအဝိုင်းမှာဒီနိုင်ငံတော်ကိုပြန်လဲပြုပြင်တိုးတက်အောင်လုပ်ဖို့အတွက်ဒီအချင်းချင်းပေါ့နော်ညီမျှဖို့လိုတဲ့တဲ့ဖို့လိုတယ်ပေါ့နော်ဒါပေမဲ့လူမှုကွန်ရက်စာမျက်နှာတွေပေါ်မှာတစ်ဖက်နဲ့တစ်ဖက်အုပ်စုဖွဲ့ပြီးတော့ပြောဆိုနေကြတာနောက်ကျတော့ကျွန်တော်တို့အစိုးရရဲ့လုပ်ကိုင်မှုတွေကြေညာချက်တွေကိုထွက်လာပြီဆိုတာနဲ့ဒီကောက်ကွက်ရှုံချတယ်ဆိုတော့အဖွဲ့တွေရှိနေတဲ့ကိစ္စဒီကိစ္စတွေနဲ့ပတ်သက်ပြီးတော့အဲဒါကတော့ရေးသားထားတာကျွန်တော်နည်းနည်းတော့ပြောပြပေးချင်ပါတယ်ဒီမှာဗာပြောထားတယ်ဆိုတော့ရခင်စိုးကအဖြစ်ကနေပြီးတော့ဒီနေ့အတိုက်ခံဘဝရောက်သွားတဲ့သူတွေတဲ့သူတို့နဲ့ရည်တည်ချက်ချင်းတူတူတွေရေဘူအဖြစ်ပြောမယ်ဆိုရင်တော့တက်မတော်ရဲ့ပြောဆိုလုပ်ကိုင်မှုလက်ရှိအစိုးရပေါ်မှာဝေဖန်မှုတွေတက်လာလျင်တဲ့လက်ရှိအစိုးရလုံးဝမအရာရာထောက်ခံသူအုပ်စုရဲ့ကောက်ကွက်ဆန့်ကျင်အပြစ်တင်မှတ်ချက်ချတဲ့သူတွေတုံ့ပြန်ကြတာကိုတွေ့ရပါတယ်တဲ့ပြောရမယ်ဆိုရင်တော့အုပ်စုနှစ်ခုကြားမှာအပြန်အလှန်အပြစ်ဖို့ရန်ဆောင်နေကြခြင်းကြောင့်အချို့ကိစ္စတွေကပြဿနာငယ်တွေကငယ်ရကနေတော့ကြီးရကနေတော့လွန်ခဲ့ပြီးတော့နောက်ဆုံးပြိပခအတွင်အကြက်အသေးတွေကိုဆက်ရောက်သွားတဲ့တာရကနေဖြစ်ခဲ့ဥပါတယ်တဲ့အစိုးရနဲ့တိုက်ခတ်တာမှမဟုတ်ဆိုရင်ဒီမိုကရေစီအာဏာရှင်ခေါင်းစဉ်အောက်ကအုပ်စုနှစ်စုပါတဲ့မိမိတို့ရည်တည်ချက်ကိုအခြေခံပြီးတော့အပြန်အလှန်ရန်ဆောင်တိုက်ခိုက်ခြင်းမိမိတို့ရဲ့ရည်တည်ချက်ကိုတဲ့ဒီချိပအမွန်တင်မြောက်ပင်ခြင်းတို့ယက်တိကျအချင်းမတူညီတဲ့ဖြစ်လေဖြစ်တာရှိတဲ့လူ့တဘာဝကိုစိုးနိုင်ပါတယ်တဲ့ဒါအပြင်ဒီမိုကရေစီရေခမ်းမြေခမ်းအားနဲ့နေတဲ့ပညာရေးချင်းနိုင်ငံနေသေးတဲ့အာဏာရှင်အရေးဆိုးမကင်းသေးတဲ့လူအဖွဲ့အစည်းရဲ့ဇဲလက္ခဏာလို့လည်းပြောမှဆိုရင်ရပါတယ်ဆိုပြီးတော့ဒီမှာဟောပြပေးထားပါတယ်ခင်ဗျဒီမှာထပ်ပြီးတော့ရေးသားထားတာကတော့ဒီမိုကရေစီခေါင်းစဉ်အောက်မှာတဲ့သူ့လူကိုယ်ပတ်သားအယောင်ဆောင်မဟုတ်သူများကိုယ်တိုင်ဒီမိုကရေစီနာမည်နဲ့မစီလီမလျော်ကြံစီပြောဆိုလုပ်ကိုင်မှုတွေတဖက်နဲ့တဖက်အုပ်စုဘောနော်ဒီတိုက်ခိုက်နေမှုတွေကတဲ့ဒီနိုင်ငံနဲ့နိုင်ငံသားတွေအတွက်ကောင်းတဲ့လက္ခဏာတော့မဟုတ်ပါဘူးတဲ့ဒီနေ့အချိန်ကမိမိတို့ယက်တည်နေတဲ့အတန်တီးတီးမှရှိနေတဲ့ဘယ်အတီးတီးမှရှိနေတဲ့သူတွေအတူတုံတွဲပြီးတော့လုပ်ကိုင်ဆောင်ရွက်ရမယ့်အချိန်ဖြစ်တယ်ဆိုပြီးတော့အဲဒါကနေပြီးတော့ဖော်ပြပေးထားတာခင်ဗျဟုတ်ကဲ့စံချက်မှုတွေကြားမှာညနေဆွေနှွေအဖြစ်ရှာဖို့အချိန်တန်ပြီတဲ့ဒါပေမဲ့လည်းညနေဆွေနှွေအဖြစ်ရှာနေကြတာလည်းတော်တော်ကြာခဲ့ပါပြီအခုချိန်ထိတော့ခိုင်မာတဲ့အဖြစ်ကိုမရသေးဘူးဆိုတာလည်းဒါတော်များများသိပြီဖြစ်ပါတယ်တခုရဲ့တယောက်ရဲ့အားနေချက်တယောက်ပြောမယ်တစ်ဖွဲ့အားနေချက်တစ်ဖွဲ့ပြောပြီးတော့လူမှုကွန်ရက်ဆက်မနာတွေပေါ်မှာဒီပြောဆိုနေတဲ့ဥစ္စာတွေကလည်းကျွန်တော်တို့နေ့စဉ်နေ့တိုင်းတွေ့မြင်နေတဲ့အကြောင်းအရာတွေပေါ့နော်ဟုတ်ကဲ့ဒီနောက်သတင်းကတော့ကျွန်တော်တို့အဖွဲ့မှာပြောခဲ့တဲ့ဒါဝန်ကြီးချုပ်တွေကိုအကဲဖြတ်တဲ့အဖွဲ့ဖွဲ့မယ်ဆိုတဲ့ဟိုအကြောင်းအရာလေးကိုကျွန်တော်အသေးစိတ်ဒီတစ်ခါတော့သတင်းအနေနဲ့ဖတ်ပြချင်ပါတယ်ဒါကတော့ 7 Day Daily မှာပါတာပါဝန်ကြီးချုပ်များအပါအဝင်ပါတီဝင်များကိုအကဲဖြတ်၍အစိုးရခံမိအဖွဲ့များဒီချုပ်ဖွဲ့စည်းပြီးဆိုပြီးတော့ဒီမှာရေးထားပါတယ်ဒါကိုတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဒေါက်တာဇော်မြင့်မောင်ကနေပြောလိုက်တာဆိုပြီးတော့ဒီမှာဒေါက်တာဇော်မြင့်မောင်ရဲ့ပြောစကားလေးလည်းပါပါတယ်ဝန်ကြီးချုပ်လည်းဘာလုပ်တယ်လဲတဲ့နိုင်ငံရေးအရာဘာဆောင်ရွက်တယ်လဲပါတီဝင်တဦးအနေနဲ့ဘာတွေလုပ်တယ်လဲဆိုတဲ့အစိုးရခံစာတွေလေ့လာသုံးသပ်ဖို့ရေးဖို့အဖွဲ့တစ်ဖွဲ့ထပ်ဖွဲ့ပါလိမ့်မယ်ဆိုပြီးတော့ဒါနေပြီးတော့စီပင်အရေးတာမှာတဲ့တနင်္ဂနွေနေ့ကပြုလုပ်ခဲ့တဲ့ဗဟိုအလုပ်မှုဆောင်အစည်းအဝေးပြီးမှဒါတနင်္ဂနွေတွေကိုပြောလိုက်တာပါဆိုပြီးရေးထားတာပါဒီအစည်းအဝေးခန်းစာနဲ့ပတ်သက်ပြီးတော့
2024年2月2日，2025年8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 月2日，2025年
ဒီကနေ့ဆိုမှာရေးတာပါတယ်ကျွန်တော်တို့အဖွဲ့ချုပ်ရဲ့လုပ်ငန်းတွေဘလောက်အောင်မြင်တယ်မအောင်မြင်ဘူးဆိုတာကျွန်တော်တို့ရဲ့နေပြူဟာတွေကိုချမှတ်နိုင်ပါမယ်တဲ့နောက်တစ်ခုကတော့ဒေါက်တာဇော်မြင့်မောင်ရဲ့စိတ်ဝင်စားစရာပြောစကားလေးလေးဒီမှာဆက်ရေးတာပါတယ်ဝင်ကြီးချုပ်တွေမကဘူးတဲ့ဝင်ကြီးတွေပါတကယ်ကွင်းဆင်းရလားလွတ်တော်ကိုယ်စားလှယ်တွေနယ်မြေတွေဒါရောက်ရလားဒီအတိုင်းတင်
ဆက်နဲ့ဆောင်ဆွေးစင်းမှုမှာတတိပိမှုအချို့တွေလည်းပြုလုပ်ခဲ့တယ်ဆိုပြီးတော့ဒေါက်တာမျိုးညွန့်ကလည်းဟိုပြောဆိုတာတာတွေ့ပါတယ်ဒါကတော့ ပြန်နောက်ပိုင်းမှာပြည်သူတွေမေကွန်းထုတ်တယ်ပေါ့နော်အတန်တိတ်နေတယ်ပေါ့နော်ဒါဘာကြောင့်ရလဲဆိုတော့ဒီရွေးကောက်ပွဲမစခင်တော့ကနောက်ရှိပြည်သူ့ချေကဥပဒေကိုပြင်ဆင်မယ်ဆိုပြီးတော့ပြောဆိုလာခဲ့ပြီးတော့အခုအစိုးရဖွဲ့တဲ့ဖွဲ့ပြီးတဲ့အချိန်မှာဘာကြောင့်မပြင်ဆင်နိုင်သေးတာလဲဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာကြောင့်ဒီပြင်ဆင်မှုအတွက်မပြောဆိုသေးတာလဲဆိုတော့မေကွန်းထုတ
ဒီမှာတော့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 ဒီမှာတော
ပြည်သူတွေအနေနဲ့မကြင်မနက်ဖြစ်ပြီးတော့လှုပ်ရှားမှုတွေတိတ်များလာမယ်လုံခြုံရေးတွေထိခိုက်လာမယ်ဒီလိုမျိုးတွေလုံးဝမဖြစ်အောင်လို့နိုင်ငံသားချင်းတွဲဆုံဆွေးနွေးမယ်ညှိနှိုင်းမယ်ဒီနည်းနဲ့ပဲအစွမ်းကုန်လှုပ်ဆောင်မယ်ဆိုတော့သူကပြောပါတယ် 2018ခုနှစ်အုပ်ရေးပြင်ဆင်ရေးအတွက်တမန်တော်သဘောပေါက်လာအောင်စဉ်းစားမပြတ်လှုပ်ဆောင်နေကြောင်းတဲ့ဒေါက်တာမျိုးညွန့်နဲ့ပတ်သက်ပြီးတော့ ရဘိုးချုပ်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့မှုတဲ့ပျော်ပွဲမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးတောင်အေးကဘာပြောလဲဆိုတော့အဲ့ဒီလိုရှောက်ပြောနေမဲ့အစားတဲ့ဘယ်အဖွဲ့အစည်းကမှစီယုံစရာမလိုဘူးတဲ့တိမ့်သွင်းစရာလည်းမလိုပါဘူးတဲ့တမန်တော်ကိုစီယုံဖို့ဆိုတာကတိတ်မလိုပါဘူးတဲ့ပြောစရာလိုတယ်ဆိုရင်ပြောစရာလည်းမလိုပါဘူးတဲ့စီယုံစရာလည်းမလိုပါဘူးတဲ့သူတို့လက်ခ
ဒါဆိုတော့ဒီနေ့ကျွန်တော်တို့ကတော့ဒီနေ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 ့ကတော့ဒီန
ကချင်တက်ကြွလှရှာသူများအားတဲ့ထောင်ချမှုအပေါ်ရှုံချကြောင်းနဲ့ပြန်လုပေးရန်ကရင်ငင်းချမ်းကြီးအထောက်အကူပြုအဖွဲ့တောင်းဆိုဆိုပြီးတော့ဒါကချင်နေထောင်ချတာကိုကရင်ငင်းချမ်းကြီးအထောက်အကူကနေဟိုတောင်းဆိုလိုက်တဲ့တဲ့မှာဒီအကြောင်းအရာကတော့စစ်ပွဲအတွင်းမှာပြိမိနေတဲ့ပြည်သူတွေကိုတဲ့ကဲထုတ်ပေးရန်နဲ့2015လကကချင်ပြည်နယ်မြစ်ကြီးနားမြို့၌စာနာထုတ်ဖို့တောင်းဆိုခဲ့တဲ့ကချင်တက်ကြွလ
ကရင်ငင်းချမ်းရဲ့အထောက်အကူပြုဖွဲ့ကနေတဲ့ဒီဇင်ဘာ9ရက်နေ့ကထုတ်ပြန်တောင်းဆိုလိုက်တယ်ဆိုပြီးရတာပါအဲဒီထုတ်ပြန်ချက်မှာပါဝင်တဲ့အချက်လက်တွေတွေကတော့တော်တော်များများရှိပါတယ်ဒါလေးတွေကိုကျွန်တော်ဖတ်ပြချင်ပါတယ်ဒီအချက်တွေကတော့ကချင်ငင်းချမ်းရဲ့တကြွလှုပ်ရှားသူတွေဖြစ်တဲ့ဒီနန်ဘူးလွမ်းဆောင်စော်ချက်တို့ကိုတဲ့ပြည်တံချမှတ်ချင်းထောင်ချခြင်းအပေါ်ကရင်ငင်းချမ်းရ
ပြစ်ထန်စွာရှုံချပါတယ်တဲ့ဒီလိုထောင်ချလိုက်တာဟာတဲ့စစ်သားနဲ့၎င်းတို့ရဲ့လုံရွတ်တွေအပေါ်ဝေဖန်မှုတွေစိတ်စိတ်နေရံအတွက်ရည်ရွယ်လှုပ်ဆောင်ခြင်းဖြစ်ပြီးတော့တဲ့ဒီလိုရဟာတဲ့ဘယ်တော့အခါမှအောင်မြင်မှုမဟုတ်ပဲတဲ့တိုင်းရင်းသားတွေအနေနဲ့မိမိတို့အခွင့်အရေးဒါငြိမ်းချမ်းရေးနဲ့လွတ်လပ်ခွင့်တွေအတွက်အတူတကွရည်တည်သွားမည်ဟုပါရှိတယ်ဆိုပြီးတော့ဒါအရေးကြီးတ
ဒီကနေ့ကျွန်တော်တို့ကဒါကရင်ငင်းကြိုင်းအထောက်အကူပြုဖွဲ့ကတောင်းဆိုလာပါတယ်ဒါတွေကတော့စစ်ပွဲအတွင်းမှာပြိပိနေတဲ့ပြည်သူတွေကိုတဲ့ကဲထုတ်ပေးဖို့နာထောင်16မေလမှာကချင်ပြည်နယ်မြစ်ချနာမြို့၌စာနာပြတောင်းဆိုခဲ့တဲ့ကချင်တက်ကြွလှောက်ရှားသူတွေဖြစ်တယ်တဲ့ဒီ၃ယောက်ကိုတဲ့ပြည်ဥဆိုင်ရာဥပဒေပုံမှန်900အသေးဖြတ်မှုနဲ့ဒါမြစ်ချနာမြို့နဲ့တရားရုံးကဒီဇင်ဘာ9ရက်
ရှိရနေမှာအရဖက်အဖွဲ့အစည်းတောင်းကြောင်ကလည်းထုတ်ပြန်ပြီးတော့တောင်းဆိုထားပါတယ်ဆိုပြီးတော့နောက်ဆက်တွဲသတင်းလေးပါကျွန်တော်တို့ဟုတ်ကဲ့ပါဒါတော့မနေ့ကတော့ကျွန်တော်တို့တကြောပြန်တိုက်ပွဲတွေဖြစ်လာတဲ့အခါမှာဒီပိတ်မိနေတဲ့ပြည်သူတွေပြန်ပြီးတော့တွားပြီးတော့ကယ်ဆယ်ဖို့အတွက်ပေါ့နော်ဆန္ဒပြတဲ့သူတွေကိုဖမ်းဆီးခဲ့တာပေါ့နော်သူရှိရပါဘို့ဟုတ်ကဲ့ ဒီကနေ့ရဲ့အစီအစဉ်ရဲ့နောက်ဆုံးကတော့ဒုက္ခကိုကျွန်တော်ဒေလီလေးမှာဖော်ပြပေးထားတဲ့ကတ်တုန်းတွေတို့ကိုကျွန်တော်ရွေးချယ်ထားပါတယ်ခင်ဗျာရှုစားလိုက်ပါဦးတင်းစားဘောကဖတ်ဆံများအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ DBB ကိုကြည့်ရှုတဲ့အတွက်ကျေးဇူးများတင်ရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ